အဲ့နှစ်ခုကိုမှဒီ miss mode ထားတယ် tap ဆိုလို့ရှိရင်နှိပ်လိုက်ရင်တခါတည်းကောင်းဆောင်သွားတဲ့ဟာမျိုးပေါ့နော်အခုက